ချို့ပြဿနာတွေကသမယိုးကျနီးလန်းတွေနဲ့ဖြေရှင်းလို့မရဘူးနီးလန်းသစ်ကိုရှာပြီးဖြေရှင်းရတယ်ကျွန်တော်သားကလေးပေါ့စနအရွယ်တရက်ကျတော့စကားပြောခြင်းလို့ဆိုပြီးသားရဲ့ကျောင်းဆရာမကကျွန်တော်ကိုခေါ်တွေ့တယ်ကျောင်းလေကားရဲ့လက်ရန်ပေါ်မှာကျွန်တော်သားတက်တက်ပြီးစော့နေတယ်တဲ့ဆရာမကတိုင်တယ်လေကားကကွန်ကရစ်နဲ့စောက်ထားတာပြီးတော့လေကတိအထက်တရာလောက်ရှိတယ်ပြုတ်ကြလိုက်ဇက်ကျိုးမယ်အဲ့ဒီလိုတက်ပြီးမစော့ဘူးဆီယမတွေကဝိုင်းပြောပေမဲ့သားတော်မောင်ကနားမထောင်ဘူးအဖေဖြစ်တဲ့ကျွန်တော်ကိုယ်တိုင်ပြောပြီးမှရမယ်ထင်တယ်တဲ့ပါဇက်နဲ့ပြောလိုက်ရုံနဲ့ဘာမှမထူးဘူးဆိုတာကျွန်တော်သိတယ်မောင်းရင်မမူးနဲ့မိသတိပြုပါဆေးလိမ်မတောက်ပါနဲ့အဆရှိတဲ့ကြော်ညာဆိုင်းပုတ်တွေလိုပဲဘလောက်ပဲပြောနေပေမဲ့မူးပြီးမောင်းတဲ့သူတွေမီးပေါ်စားတဲ့သူတွေအဆုတ်ကင်စားဖြစ်မဲ့သူတွေရှိနေဦးမှာပဲအဲ့ဒီကြော်ညာတွေကခမည်းဘာလုတ်လိုက်ရင်ဘလို့စိုးကျိုးတွေဖြစ်မယ်ဆိုတာကိုပြောပြနေတာမူးပြီးမောင်းရင်လူတွေကိုဝင်တိုက်မိမကောင်းဘူးအိမ်မီးလောင်ရင်မကောင်းဘူးဆေးလေးတောက်ပြီးအသက်တိုးတာမကောင်းဘူးဟုတ်ပါတယ်ကျွန်တော်တို့နားလေတယ်ဒါပေမဲ့အဲ့ဒီအဖြစ်ဆိုးတွေကိုကိုယ့်ကိုယ်တော့လာမဖြစ်တော့ပါဘူးလို့လူတော်တော်များများကထင်နေကြတယ်အဲ့ဒီတော့ကျွန်တော်သားတော်မောင်ကိုမင်းလှေကားလက်ရန်ပေါ်တက်မစောနဲ့လို့မပြောတော့ဘူးဒီထက်ကောင်းတဲ့နီးလန်းတစ်ခုတော့ရှိအောင်မယ်ကျွန်တော်မိမဈေးဝယ်ထွက်တဲ့အချိန်ကိုစောင့်နေမိမမရှိတော့မှသားကိုလှမ်းခေါ်ပြီးပြောတယ်မင်းကိုအဖေလှေကားပေါ်ကပြုတ်ချနီးတင်ပေးမယ်ကျွန်တော်သားကသဘောကျသွားတယ်ပျော်စရာကြီးပေါ့ထူးထူးဆန်းဆန်းကမြင်ကျော်ထားရမယ်ဆိုရင်ယောက်ျားလေးတွေအတွက်အကြိုက်တွေ့တာပေါ့ကျွန်တော်တို့အိမ်ရဲ့လေကားထိပ်ကိုသူ့ကိုခေါ်သွားတယ်လေကားထိပ်ကိုရောက်တော့သူ့ကိုပြောတယ်အရေးကြီးဆုံးကခေါင်းကိုမထိအောင်ကာကွယ်တတ်ဖို့ပဲနှစ်ထင်းနှစ်ဖက်ကိုလက်နဲ့ဒီလိုကာတာပြီးရင်တကူလုံးကိုဘောလုံးလိုဖြစ်သွားအောင်ကွေးလိုက်အဲ့ဒါဆိုရင်ပြုတ်ကြလဲသိမ့်မနာတော့ဘူးသွားလေကားပေါ်တက်ပြီးတော့လှိမ့်ချကြည့်သားတော်မောင်လှေကားပေါ်ကလိမ့်ကျသွားတယ်။အောက်ရောက်တော့ကုန်းယုံပြီးတော့ထတယ်။အာနာလိုက်တာအဖေရာတဲ့။မင်းလုံနေတဲ့ပုံစံမဟုတ်သေးလို့ဒီမှာကြည့်လက်မောင်းတဲ့ခေါင်းကိုတေးတေးချာချာကာထား။ကိုလုံးကိုကွေး။နောက်တစ်ခါထပ်လိမ့်ချကြည့်။သူလှေကားပေါ်ကနေနောက်တစ်ခါထပ်လိမ့်ချတယ်။အောက်ရောက်တော့ပြန်ထတယ်လမ်းမောင်းနေခြေထောက်တွေကိုပို့ရင်းနဲ့ညီးတယ်ကျွန်တော်ထပ်ပြောတယ်ဟုတ်ပြီရတော့မယ်ခေါင်းရဲ့ဘေးတစ်ဖက်စီကိုလက်နဲ့တေချာကာထားနော်ကိုလုံးကိုကွေးထားတာကိုမဖြေလိုက်နဲ့ထပ်လုပ်ကြည့်နောက်တစ်ခေါက်ထပ်လိမ့်ချတယ်သူကျမ်းမြင်ပေါ်မှာလဲကျနေရကနေပြန်ထနေတော့ကျွန်တော်မိန်းမအိမ်ပြန်ရောက်လာတယ်မိန်းမကပြောတယ်ဒါတွေဘာတွေဖြစ်နေကြတာလဲလေကားပေါ်ကဘလို့လှိမ့်ချရမလဲဆိုတာသင်ပေးနေတာကွာလို့ကျွန်တော်ကပြန်ဖြေလိုက်တယ်။ရှင်ယူးနေလားမိမကမေးတယ်။မိမကိုသားတော်မောင်နဲ့ခက်ဝဲဝဲကိုကျွန်တော်ခေါ်သွားပြီးမှရှင်းပြလိုက်တယ်။မဟုတ်ဘူးမိမဒီလိုစဉ်းစားကြည့်။ကျောင်းလေကားလက်ရန်ပေါ်မှာတက်ဆော့နေတာကိုမဆော့အောင်ပြောပေးပါတဲ့ဆီယမတွေကတိုင်တယ်။လေကားလက်ရန်ပေါ်ကပြုတ်ကြရင်မင်းရဲ့သားဇက်ကျိုးသွားနိုင်တယ်။ဒါပေမဲ့အဲ့ဒါကိုသူ့ရှင်းပြလဲနားလည်မှာမဟုတ်ဘူးငယ်လွန်းသေးတယ်လေဇက်ကျိုးတယ်ဆိုတာမဖြစ်နိုင်ဘူးလို့ထင်ပါပဲတကယ်ဖြစ်တဲ့အချိန်ဒီငါတို့ကထိုင်ဆောင်နေလို့မရဘူးအဲ့ဒါကြောင့်အခုခရေကသူ့ကိုနမူနာပြနေတာပြုတ်ကြရင်နာမယ်ဆိုတာသူသိဖို့လိုတယ်အခုငါတို့အိမ်ရဲ့လှေကားက10တစ်လောက်ပဲရှိတယ်ကော်စောလဲခင်းထားတော့နည်းနည်းပဲနာမယ်မတော်တဆထိမိပြီးတခုခုကြိုးသွားရင်လဲငါသူ့ကိုစေကန်းချက်ချင်းခေါ်သွားမှာပဲခုငါတင်ပေးထားသလိုသူ့ကိုယ်သူကာကွယ်တက်သွားပြီဆိုရင်တကယ်ဖြစ်လာတဲ့အခါတော်ယုံနဲ့မထိခိုက်တော့ဘူးပေါ့ဟုတ်တယ်မဟုတ်လားအဲ့လိုရှင်းပြလိုက်တော့မှမိမကနည်းနည်းစိတ်အေးသွားတယ်ကျွန်တော်နီလန်းကိုတိတ်တော့ကျင်တ်ပုံမပေါ်ဘူးဒါပေမဲ့ဘာကြောင့်ဒီလိုတင်ပေးတာလဲဆိုတာကိုတော့မိမကနားလည်ပုံပဲလေကားပေါ်ကပြုတ်ကျရင်နားတယ်ဆိုတာကျွန်တော်သားအခုနားလည်သွားပြီနောက်ပိုင်းကျတော့ကျောင်းကဖုံးဆက်လာတယ်သားတော်မောင်လှေကားလက်ရန်ပေါ်တက်မစော့တော့ဘူးတဲ့။ဒ
အချို့ပြဿနာတွေကသမယိုးကျနီးလန်းတွေနဲ့ဖြေရှင်းလို့မရဘူး။ဖန်တရားတည်နေတဲ့တိတ်ပြီးအချိုးမထူးတဲ့နီးလန်းတွေကိုပဲထက်ခါထက်ခါသုံးနေတာဘာမှမထူးဘူး။ပြဿနာရဲ့အရင်အမြစ်ကိုလိုက်ရှာပြီးပြောင်းလဲပြရမယ်။တကယ်အလုတ်ဖြစ်တဲ့ဖြေရှင်းနီးအစ်စ်တစ်ခုကိုရှာဖို့လိုတယ်။ဒီချောင်းအားလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံနှုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်